ကျွန်တော်ကအများကြီးရောမမျှော်မှန်းတာပေါ့အပိုင်းပါတော့ကျွန်တော်ကြိုးစားနိုင်တဲ့အကန့်အသတ်ကြီးပေါ့နော်ဟုတ်အဲ့ဒီတော့ကျွန်တော်မှန်းတာပေါ့အခုတော့ဒီ top 10 ठी ပါတယ်ဆိုတော့ကျွန်တော်တက်တော်လဲဝမ်းသာပါတယ်ဟုတ်ကဲ့ဟုတ်ဒိုင်နီကတော့ဟိုကောင်းစေခြင်းနဲ့စေနာနဲ့ပေါ့ဟိုပြောစေနာဒေါသပေါ့နော်အဲ့သူတို့အလားနဲ့ပဲကျွန်တော်တို့ပြောတာရင်းရင်းတည်တည်ဖြစ်သွားလို့ထင်ပါတယ်ကျွန်တော်တို့တော့ကတော့ဘာမှမဖြစ်ပါဘူးပန်းနဲ့ပေါက်သလားပဲပေါ့အဟိုနည်းနည်းတစ်ခါလေးဟိုနေစံစားရတာပေါ့ဒါပေမဲ့တေချာပြန်စဉ်းစားကြည့်တော့သူတို့ပြအမှန်တာပဲလေဟုတ်ကဲ့ကျွန်တော်တော်တော်အဲ့အတွက်တော့ဝေဖန်စရာမရှိပါဘူးဟုတ်ကျွန်တော်လောလောဆယ်တော့တင်တန်းလေးတက်ဖြစ်နေရပြပြီးသွားရင်ဆိုင်လေးလည်းဖွင့်ဖို့ပလန်တော့ချထားပြီပြအခုလေးဟုတ်ပေါ့ကျွန်တော်ကြောင်ညာလေးတော့ရိုက်ဖို့ရှိတယ်လောလောဆယ်တော့ဟုတ်ကဲ့ကျွန်တော်အမှငငင်းလေးရဲ့အိမ်မက်တစ်ခုရှိအဲ့ဒါဟိုကျွန်တော်အဖွာ business management consultant ဆိုတော့အဲ့လိုကျွန်တော် no problem စီဝိုင်းပိုင်းအောင်စေမယ့်စားရတဲ့အတွက်ကျွန်တော် support မှုလည်းအဆင်ပြေတော့အဲ့တော့ဆိုင်ဖွင့်မှုကတော့ဒီကြပါဟုတ်